shi do de nga si ma nao the me down so jin de la pe me men da pong pai sa le thing ta ma ne ne nga da pong le men nga lo da pye lai ba do we bi nga a the le da za si kwe chain we cha ji men ne nga ချစ်ခဲ့ကြတဲ့လမ်းခွဲရတဲ့ဘယ်သူချင်းမျိုးမယ်လို့ထူးလဲနောက်တယောက်သိရှာချစ်သွားလာငါခံစားခဲ့ရတဲ့နေတွေဟာတပြည့်ပြည့်မင်းအနာရောက်လို့လာမှာငါမြင်နေကြအရင်လိုပြုံးတွေပြုံးပြဖို့တော့မင်းအတင်းထား အရင်တော့ပြုံးတွေပြုံးပြဖို့တော့မင်းအတင်းထားအရင်ကျေးဇူးများတင်ပါတယ်The voice မြန်မာ YouTube ကို subscribe လုပ်ဖို့မမေ့ပါဘူး